အလုံးမဲမင်္ဂလာပါခင်ဗျာအလုံးရှောက်တာကြာနေပြီတဲ့အဲမရဘူးတဲ့တော်ဆိုတဲ့အကောက်ပိုင်းရှင်เนาะအလုံးရအောင်ပြောပြပါတဲ့သူကရေးတာအခုတော့ခုနှစ်ခေါက်လောက်ရှိပြီပေါ့เนาะဆရာမြင်ပါတယ်ဥစားပေးပြီးတော့ပြောပြသွားမယ်เนาะအလုံးရှောက်တဲ့အခါမှာဆရာတို့ဆာဝက်ဆာရန်လိုတာပေါ့အလုံးရှောက်တဲ့အခါမှာညီသူမဆိုပေါ့เนาะဆာဝက်ဆာရန်လိုပါတယ်ဒီခေတ်ဒီခါတော့လေအဲ့ဒီကိုရှောက်တဲ့အလုံ
တယ်ပေါ့အဲ့ဒီ password ပုံရဲ့အပေါ်မှာဆရာတို့ခဲတယ်နေလေတောက်ချိုက်ဆိုတဲ့အခရံရေးရမယ် password ပုံပေါ့နော် password ပုံကောင်းရဲ့အပေါ်လေးမှာတောက်ချိုက်ဆိုတဲ့အခရံလေးကိုခဲတယ်လေးနဲ့မထင်မရှားလေးရေးရမယ်အဲ့လိုရေးပြီးတော့တင်ပေးရမယ်ဒါမှမဟုတ်ရင်ဆရာတို့တင်တဲ့စာရွက်တစ်ခုခုပေါ့စာရွက်စာတမ်းတစ်ခုခုမှာတောင်လေးပဲဖြစ်ဖြစ်အောက်လေးပဲဖြစ်ဖြစ်ဘယ်နာပဲဖြစ်ဖြစ်အဲ့ဒီတောက်ချိုက်ဆိုတဲ့အခရံလေးရေးပြီးတော့တင်ပေးရမယ်ဆရာကတော့ဟိုတော့ကအဲ့လိုမျိုးအလုပ်တွေလျှောက်ပြီးဆိုရင်အဲ့စာရွက်စာတမ်းမှာအဲ့ဒီကွာတောက်ချိုက်ပုံနဲ့ရေးပေးလိုက်တာပဲအဲ့လိုမျိုးကိုယ်စီလာတဲ့ဧည့်သည်တွေဆိုရင်လည်းပဲအဲ့ဒီလိုပေါ့နော်စာရွက်စာတမ်းမှာတောက်ချိုက်လေးရေးပြီးတော့တင်ခိုင်းလိုက်တာပဲအလုပ်ရပါတယ်နော်မရမရှိမနေပါဘူးရပါတယ်နောက်တစ်ခုကတားအီးခက်ခဲနေတယ်ဆိုရင်ဆရာတို့အလုပ်ရဖို့အတွက်ဆိုရင်တောင်ဖို့ပေါ့နော်တချို့ရက်ဒေတာမှာတောင်ဖို့ရှိတယ်တောင်ဖို့ကိုရေးခုနှစ်ခွက်လောင်းပြီးတော့လုပ်ရပါစီလို့ဆိုတောင်းပါအဲ့ဒါဆိုရင်အလုပ်ရပါတယ်တောင်ဖို့ကိုရေးခုနှစ်ခွက်လောင်းပြီးတော့ဆူတောင်းပေးပါနော်အဲ့နောက်ရေတရာတစ်ခုကလည်းပဲအလုပ်ရဖို့အတွက်ကကြတော့ဆရာတို့လွယ်အိတ်တစ်လုံးပေါ့နော်ဘုံကြီးလွယ်တဲ့လွယ်အိတ်တစ်လုံးဖုန်းကြီးကိုလှူရပါမယ်တနင်္ဂနွေနေ့မနေ့9:45မှာလှူရပါမယ်ဒါကလည်းအလုပ်ရတဲ့ရေဒီယာနီလန်တစ်ခုပါပဲနောက်ထပ်ရေဒီယာနီလန်တစ်ခုကကြတော့အလုပ်ရဖို့အတွက်ပါပဲဒါကကြတော့ဆရာတို့အုံးရီတစ်ခွက်ပါကိုယ့်အိမ်မှာအလွယ်တကူလုပ်လို့ရမယ်တနင်္ဂနွေနေ့မနေ့9:45မှာအုံးရီတစ်ခွက်အိမ်ပြားမှာကတ်လူပူဇော်ပြီးတော့ပြားပြီးတော့ပြီးတော့မှအလုပ်ကောင်းကောင်းတစ်ခုအမြန်ဆုံးရပါစေလို့အားလုံးပြုပြီးတော့ဆူတောင်းပါအဲ့ဒီအုံးရီကိုလှူပါဒါဆိုရင်လည်းအလုပ်ရပါတယ်နော်ဒါလို့ရတဲ့ရေဒီယာတွေပါပဲเนาะအဲ့တော့မြန်မာဆိုတဲ့အောက်ပိုင်းရှာအိမ်ဝိုင်းရောင်းခြင်းတဲ့အိမ်ဝိုင်းရောင်းရဖို့အတွက်ဆရာပြောပြမယ်เนาะအဲ့တော့ဒီနေ့ပေါ့เนาะအိမ်ပဲရောင်းရောင်းအုပ်ပဲရောင်းရောင်းဥပဲရောင်းရောင်းအိုးပဲရောင်းရောင်းဆရာတို့ပန်းအိုးတွေဒါမှမဟုတ်ဒံအိုးတွေအိုးတွေမှန်သမျှရောင်းခြင်းတယ်ဆိုရင်အဲတနင်္ဂနွေနံထဲမှာပါမယ်အုပ်တွေပါတွေရောင်းခြင်းတယ်ဆိုရင်ဒါတနင်္ဂနွေနံထဲမှာပါပါတယ်ဥတွေပါတွေရောင်းခြင်းတယ်ဆိုရင်တနင်္ဂနွေနံထဲမှာပါပါအိမ်ဒီပါရီရောင်းကျင်နေဆိုရင်တနင်္ဂနွေနေ့နဲ့မှာပါပါတယ်တနင်္ဂနွေနေ့ရောင်းထွက်စီဖို့အတွက်ဆိုရင်တော့အဲ့ဒီဥလဲပါတယ်အိုးလဲပါတယ်အုပ်လဲပါတယ်အချုပ်ဆက်လဲပါတယ်တနင်္ဂနွေနေ့နေ့ရောင်းထွက်စီဖို့အတွက်ကကြတော့ဆရာတို့တောက်ကြနေညနေ6နာရီခွဲမှာလောက်သေး10ညွန့်နဲ့တနင်္ဂနွေနေ့ပစ္စည်းကိုရိုက်ရပါမယ်လောက်သေးမရရင်တရက်ညွန့်10ညွန့်နဲ့တနင်္ဂနွေနေ့ပစ္စည်းကိုရိုက်ရပါမယ်အိမ်ရောင်းထွက်ခြင်းနဲ့ဆိုရင်လည်းပဲတောက်ကြနေညနေ6နာရီခွဲမှာကိုရောင်းထွက်ခြင်းနဲ့အိမ်ကိုဈေးကောင်းကောင်းနဲ့အမြန်ရောင်းထွက်ပါစေဆိုပြီးတော့တရက်ညွန့်ဆယ်ညွန့်နဲ့တောက်ကြနေညနေ6နာရီခွဲမှာရိုက်ရပါမယ်။ရိုက်တဲ့အခါမှာလည်းပဲအစွမ်းဆုံးကတော့ဆရာတို့တောက်ကြသားသမီးတယောက်ကရိုက်ထုတ်ပေးရင်အမြန်ဆုံးစွမ်းပြီးတော့အမြန်ဆုံးရောင်းထွက်ပါလေ။ကိုရင်က3300ဆိုလဲ3300နဲ့အမြန်ဆုံးရောင်းထွက်ပါစေပေါ့။တချို့ရက်လေသားမှာကြာတော့လောက်တည်ရှိတယ်။လောက်တည်ဆယ်ညွန့်ပါနော်။လောက်တည်ဆယ်ညွန့်နဲ့တောက်ကြသားသမီးတယောက်ကတောက်ကြနေညနေ6နာရီခွဲမှာအဲ့ဒီအိမ်ကို10ချက်ရိုက်ပေးပါဒါဆိုရင်အဲ့ဒီအိမ်အမြန်ဆုံးရောင်းထွက်ပါလေနော်အိမ်ဆောက်ပစ္စည်းပဲဖြစ်ဖြစ်ပေါ့အဲဒါလိုမျိုးလုပ်ပေးမယ်ဆိုရင်အဲ့ဒီပစ္စည်းတွေကဓာတ်ဆူးပြီးတော့အမြန်ဆုံးရောင်းထွက်ပါလေနော်တနင်္လာနံဆိုရင်ဆရာတို့ဘာတွေပါလဲဆိုတော့တနင်္လာနံဆိုရင်ကားပါပါလေကားရောင်းခြင်းနဲ့ဆိုရင်တနင်္လာနံပါပဲခြံရောင်းခြင်းနဲ့ဆိုရင်တနင်္လာနံပါပဲနောက်တစ်ခုကကြောက်ရောင်းခြင်းနဲ့ဆိုရင်တနင်္လာနံပါပဲနော်အဲ့တော့အဲ့တော့ခြံတို့ကားတို့ကြောက်တို့အများဆုံးရောင်းထွက်စေဖို့အတွက်ကွန်ပျူတာတွေပါရင်လည်းရောင်းထွက်မယ်ဆိုရင်ဒါတနင်္လာနံထဲမှာပါပါတယ်เนาะအဲ့တော့ငားရောင်းတယ်ပေါ့เนาะငားရောင်းတယ်ဆိုရင်လည်းပဲတနင်္လာနံထဲမှာပါပါတယ်ဒါဆိုရင်ねတနင်္လာနံနေရောင်းထွက်စေဖို့အတွက်ကကြတော့ဆရာတို့ဘာနဲ့ရိုက်ရမလဲဆိုတော့ဘရောက်ဒါမှမဟုတ်တမာနဲ့ရိုက်ရပါမယ်ဘရောက်ကတော့12ခက်ပါတမာလည်းပဲ12ခက်ပါပဲเนาะဘယ်နေ့ရိုက်ရမှာလဲဆိုတော့စနေနေ့ညနေ6နာရီခွဲမှာရိုက်ရမှာဖြစ်ပါတယ်ဘယ်နေသားသမီးကိုရိုက်ခိုင်းရမှာလဲဆိုတော့စနေသားသမီးကိုရိုက်ခိုင်းရမှာဖြစ်ပါတယ်ကျွန်တော်တို့ဥမာကားရောင်းကျင်တယ်ပေါ့ကိုက3300တန်းနဲ့ဆိုရင်တမာ12ခက်ပဲဖြစ်ဖြစ်ဘရောက်12ညွန့်နဲ့ပဲဖြစ်ဖြစ်ပေါ့နော်စနေနေ့ညနေ6နာရီခွဲမှာ
စနေသားသမီးတယောက်ယောက်ကိုရိုက်ခိုင်းရမှာဖြစ်ပါတယ်ဆက်နှက်ချက်တိတိရိုက်ခိုင်းရမှာပေါ့မကားရဲ့ဖင်ရနေရိုက်မယ်ပေါ့နော်ဥပမာဆိုကြပါဆိုတမဆက်နှက်ခန့်နဲ့စနေသားသမီးကစနေနေ့ညနေ6နာရီခွဲမှာဆက်နှက်ချက်ရိုက်မယ်ရိုက်ရင်းနဲ့လည်းပဲမိမိရဲ့ကားပေါ့နော်ဈေးကောင်းကောင်းနဲ့အမြန်ဆုံးရောင်းထွက်ပါစေမိမိခေါ်တဲ့ဈေးနဲ့အမြန်ဆုံးရောင်းထွက်ပါစေစသည်အားဖြင့်အဲ့ဒီလိုဆူတောင်းပြီးတော့ရိုက်ရမှာပဲဖြစ်ပါတယ်နော်အဲ့တော့ရိုက်ပေးတဲ့လူကရိုက်ပေးနေတဲ့အချိန်မှာကားပိုင်ရှင်ကလည်းဘေးကနေဆူတောင်းဖို့အရေးကြီးပါတယ်နော်အိမ်ငှားအိမ်ခန်းငှားတွေပြည့်ကျင်ပါတယ်လွင်မာဦးကကဲလွင်မာဦးမေးတာပြည့်စုံတယ်ဆရာပြောပြမယ်အိမ်ခန်းငှားတွေပြည့်ကျင်ပါတယ်တဲ့အတာအိုးလေးတိုးဖို့ကွာအတာအိုးလေးဒါအတာအိုးလေးပဲထားလိုက်ပါတော့အတာအိုးလေးထဲမှာရေထည့်ပါနော်ရွက်လာလေးညွန့်ထည့်ပါပြီးရင်ဆရာတို့ရက်တောင်နဲ့ခတ်ပေးပါအိမ်မှာကြမ်းမြန်မာပဲဖြစ်ဖြစ်ခုံမမခုံမမပဲဖြစ်ဖြစ်တင်ပြီးလုပ်ပေးပါဟာဘာလို့တာတော့ဆရာဘာလို့တာတော့ဆိုတာဓာတ်ရည်တွေအိမ်ငားတွေအမြန်လာစေဖို့အိမ်ငားများများရစေဖို့ဆူတောင်းမယ်နော်ဒါဆိုရင်အိမ်ငားတွေရပါတယ်အိမ်ငားများများလာပါတယ်နော်အိမ်ငားနဲ့ရောင်းထွက်စေဖို့ရည်ရည်အိမ်ငားနဲ့ဆိုတာကစက်တွေပါပါတယ်ဆေးတွေပါပါတယ်စာအုပ်တွေပါပါတယ်စာရေးကရိယာတွေပါပါတယ်အဲ့တော့အဲ့ဒီအရာတွေရောင်းထွက်စေဖို့အတွက်ကကြတော့ဆရာတို့အင်သားနဲ့ရိုက်ရမှာဖြစ်ပါတယ်အင်သားနဲ့အင်အသားလေးပေါ့နော်အင်သားခုနှစ်ချောင်းနဲ့ပေါ့ဒါမှမဟုတ်တချို့ရက်တွေတမှာတစ်ဧသားတွေလည်းရှိတယ်တဲ့အဲဒါနဲ့လည်းရိုက်လို့ရတယ်အင်သားကတော့ဆရာတို့ဒီတစ်ဆိုင်နေမှာဝင်လို့ရတာပေါ့အင်သားသေးသေးလေး9ချောင်းတထော်လောက်ရှိတယ်အင်သား9ချောင်းဆိုရပြီအဲ့တော့မိမိရောင်းထွက်ခြင်းနဲ့ဆက်တွေဟလာထော်လာကြီးတွေစက်ပစ္စည်းတွေဟလာစေးဆိုင်တွေစံဆိုင်တွေစာရေးကိရိယာတွေအင်သားလေး9ချောင်းတော့လှုပ်ထားလိုက်ပေါ့ကိုတပိုင်းတနိုင်ရိုက်လို့ရမယ်အသားလေးပေါ့နော်အများတန်းကိုကဒါကြီးပဲရောင်းနေတယ်ဆိုရင်စံဆိုင်ရောင်းနေတယ်ဆိုရင်မစီတွေရောင်းနေတယ်ဆိုရင်စီပေပါဘုံတွေကိုရိုက်လို့ရတာပေါ့ဆိုင်အိတ်တွေကိုရိုက်လို့ရတာပေါ့ဆက်ပစ္စည်းတွေရောင်းနေတယ်ဆိုရင်လည်းပဲဆက်ပစ္စည်းတွေကိုရိုက်လို့ရတာပေါ့အင်သား9ချောင်းနဲ့ရိုက်ရမှာပေါ့ဟုတ်ပြီလားရိုက်တဲ့အခါမှာတဲ့ဆရာတို့တန်င်းငွေနေနေညနေ6နာရီခွဲမှာရိုက်ရမှာဖြစ်ပါတယ်တန်င်းငွေနေသားသမီးတယောက်ကိုရိုက်ရမှာဖြစ်ပါတယ်အချက်ရေကတော့9ချက်ရိုက်ရမှာဖြစ်ပါတယ်ဆက်ပစ္စည်းတွေစံတွေဆေးတွေစားတွေစာရေးကိရိယာတွေစသည်အားဖြင့်ဈေးကောင်းကောင်းနဲ့အမြန်ဆုံးရောင်းထွက်စေဖို့အတွက်ခုနှစ်ချက်တိတိရိုက်ပြီးတော့ဆူတောင်းအောင်မှာဖြစ်ပါတယ်။တန်ငွေနေနေညနေ6နာရီခွဲမှာစရရမှာဖြစ်ပါတယ်။တန်ငွေနေသားသမီးကရိုက်ပေးရမှာပါ။ပိုင်ရှင်ကလည်းပဲဘေးကနေဆူတောင်းပေးပါ။ဒါဆိုရင်မိမိရဲ့ပစ္စည်းဟာအမြန်ဆုံးရောင်းထွက်ပါတယ်။ဓာတ်တွေဆူပြီးတော့ရောင်းထွက်ပါတယ်နော်။နောက်တစ်ခုကတော့ရွှေဆိုင်ပေါ့နော်။ရွှေအမို့ရေတန့်လုပ်ငန်းဟုတ်လားယင်ပေါ့နော်။အဲ့တော့ဝတ်တို့ဝါတို့ဟုတ်လား။အလကုန်ပစ္စည်းဟုတ်လားလက်မှုပစ္စည်းဒါဆိုရင်ဗုဒ္ဓနာလို့ခေါ်ပါတယ်။လာကုန်ပဲဖြစ်ဖြစ်ဝက်ပဲဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ဝါပဲဖြစ်ဖြစ်ရေသန့်ပဲဖြစ်ဖြစ်ဟုတ်ပြီလားဒါတွေကဗုဒ္ဓနာထဲမှာပါပါတယ်အဲ့တော့ဗုဒ္ဓနာအများဆုံးရောင်းထွက်စီဖို့အတွက်ကကြတော့ဒန်းကြီးပဲဖြစ်ဖြစ်နေကြာညွတ်ပဲဖြစ်ဖြစ်ဒန်းကြီးညွတ်ခုနှစ်ညွတ်အမို့နေကြာခုနှစ်ခတ်ပေါ့နော်ဒါနဲ့ရရမှာဖြစ်ပါတယ်တနင်္လာနေ့ညနေ6နာရီခွဲမှာရရမှာဖြစ်ပါတယ်အချက်ရေရတော့ဆရာတို့6ချက်ရရမှာဖြစ်ပါတယ်ရိုက်ပေးရမယ့်နေသားသမီးကတနင်္လာသားသမီးဖြစ်ရပါမယ်။ဒါဆိုရင်တော့ဗုဒ္ဓနာနဲ့ပတ်သက်တဲ့ယာရီမန္တမအမြန်ဆုံးရောင်းထွက်သွားပါလိမ့်မယ်။နောက်တစ်ခုကတော့ကြာသပရိနံမှာမြေရောင်းထွက်စေဖို့အတွက်ဟောမြေခွက်ကိုရောင်းထွက်ခြင်းနဲ့ရောင်းထွက်ခြင်းနဲ့ဆိုရင်ဆရာတို့ဩဇာဩဇာလေးညွန့်နဲ့ရိုက်ရမှာဖြစ်ပါတယ်။ဩဇာလေးညွန့်နဲ့ရိုက်ပါမယ်။အင်္ဂါသားသမီးတယောက်ကရိုက်ပေးရမှာဖြစ်ပါတယ်။အင်္ဂါနေ့ညနေ6နာရီခွဲမှာရိုက်ရမှာဖြစ်ပါတယ်။အဲ့တော့မြေပဲဖြစ်ဖြစ်ပဲပဲဖြစ်ဖြစ်ပြောင်းပဲဖြစ်ဖြစ်ဘုံပဲဖြစ်ဖြစ်ပလတ်စတစ်ပစ္စည်းရောင်းတာပဲဖြစ်ဖြစ်ဆရာတို့ဩဇာလေးညွန့်နဲ့လေးချက်ရရပါမယ်အင်္ဂါနေ့ညနေ6နာရီခွဲမှာအင်္ဂါသားသမီးတယောက်ယောက်ကိုရိုက်ခိုင်းရမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးကရိုက်နေတဲ့အချိန်မှာလည်းအင်္ဂါသားသမီးကိုဆူတောင်းခိုင်းမှာကိုကလည်းဘေးကနေဆူတောင်းမှာဒါဆိုရင်တော့ကြာသပရိနံနဲ့ပတ်သက်တဲ့အရာတွေမှာအမြန်ဆုံးစီကောင်းကောင်းနဲ့ရောင်းထွက်ပါလိမ့်မယ်နော်အဲ့တော့တောက်ကြံံဖြစ်ပါတယ်တောက်ကြံံဆိုတော့တိရောင်းမယ်တန်ရောင်းမယ်သဲရောင်းမယ်အဲ့တော့တောက်ကြံံနဲ့ပတ်သက်တဲ့အရာတွေမှန်သမျှဗုဒ္ဓသားသမီးတယောက်ကိုရိုက်ခိုင်းရမှာဖြစ်ပါတယ်ဗုဒ္ဓနဲ့ညနေ6နာရီခွဲမှာရိုက်ရမှာဖြစ်ပါတယ်ဘာနဲ့ရိုက်ရမှာလဲဆိုတော့ခရေ6ညွန့်နဲ့ရိုက်ရမှာဖြစ်ပါတယ်ခရေ6ညွန့်နဲ့တောက်ကြံံကိုရိုက်ရမှာဖြစ်ပါတယ်အဲ့တော့ရောင်းဝယ်ကြီးကောင်းလာလိမ့်မယ်ထူးထူးခြားခြားရောင်းကောင်းလာလိမ့်မယ်လှုပ်ကြည့်ပါကိုယ်တိုင်ကြုံမှယုံပါနော်ထီးဖနက်နာယီဒံပေါ့နော်စနေနေ့နဲ့ပတ်သက်တဲ့အရာတွေဖနှက်ဆိုင်ဖွင့်ထားတယ်ထီးဆိုင်ဖွင့်ထားတယ်ဟလာနာယီဆိုင်ဖွင့်ထားတယ်ဈေးကောင်းကောင်းနဲ့ရောင်းထွက်စေဖို့အတွက်ဆိုရင်စိန်ပန်းရှင်းညွန့်နဲ့ရိုက်ရမှာဖြစ်ပါတယ်
ိမ်မိုင်းရှင်းညွန့်နဲ့ဘယ်နေ့မှာရရမလဲဆိုတော့ကြာသပတေးနေ့ညနေ6နာရီခွဲမှာကြာသပတေးသားသမီးတယောက်ကရိုက်ပေးရမှာဖြစ်ပါတယ်စိမ်ပန်းရှင်းညွန့်နဲ့ရှစ်ချက်ရရမှာဖြစ်ပါတယ်ဒါဆိုရင်တော့ထီးပဲဖြစ်ဖြစ်ဖဏတ်ပဲဖြစ်ဖြစ်နာယီပဲဖြစ်ဖြစ်ဟလာနွားနုပဲဖြစ်ဖြစ်အမြန်ဆုံးရောင်းထွက်သွားပါလိမ့်မယ်ကဲဒီနေ့တော့ဆရာကိုတလောင်းနဲ့ပဲရှင်းနဲ့နှစ်သက်ခွင့်ပြုပါလို့เนาะအားလုံးပဲကျမ်းမာချမ်းသာကြပါစေခင်ဗျာ